မာတန်စင်ဆိုတဲ့သူဆိုလဲမြမာတန်စင်အလျောက်အခုခေတ်ပြိတ္တမြမာတန်စင်စီးဝိုင်းနေရနေဘလို့ကြိုက်အောင်လုပ်ရမလဲအဲ့လိုတွက်ကြည့်ရမှာပေါ့နော်အာစတူဒီယိုပိုင်းဆိုတဲ့စတူဒီယိုအခုဟာရော့ပေါ့ဘာညာနောက်ပိုင်းကျတော့အခုက red to hip hop kit တွေရောက်လာကြတယ်ပေါ့နော်ရောက်လာတဲ့အတွက်ကြောင့်အဲ့လိုမျိုးအနေနဲ့အာ rock ဆိုလဲ rock ကဒီ skit လူငယ်တွေပြန်ပြီးစိတ်ဝင်စားအောင်ဘယ်လိုလုပ်ရမလဲပေါ့ဆိုလဲပေါ့ဘယ်လိုစိတ်ဝင်စားအောင်လုပ်ရမလဲစသည်ဖြင့်ပေါ့နော်ကိုစီးဝိုင်းနေရနေပြီးတော့ပေါ့ပရိသတ်တွေကိုထိုးဖောက်နိုင်အောင်ကြိုးစားရမှာပေါ့နော်ဟိုစမ်းတစ်တီထွင်မှုတွေလည်းလိုအပ်တယ်ပြီးတော့ကျွန်တော်တို့မြန်မာမှုဆိုလဲမြန်မာမှုကဘုံရယ်စီးဝါရယ်ပါတာပေါ့နော်စသည်ဖြင့်စပြီးပြောရမယ်ဆိုရင်နိုင်ငံတော်တချင်းကနေစပြီးတော့ဒီဗမာတန်စင်နဲ့ပဲစခဲ့ကြတာခုနပြောသလိုပေါ့ကျွန်တော်တို့ကပျောက်သွားမှာပျောက်သွားမှာသာစိုးရိမ်တာဒါပေမဲ့တကယ်ပျောက်သွားတာလားဆိုတော့မဟုတ်ဘူးတော်တော်များဒီသချင်းလေးတွေကြာရင်အိတ်ချင်တယ်တို့ဘာလို့ဖြစ်ပင်မဲ့လဲတဖက်ကပြန်စစကြည့်ရင်ကိုရီးယားသာမတိတာကိုပတ်ဝန်းကျင်မှာရှိနေတာမြန်မာတန်စင်ကအော်အဲ့လိုမျိုးဟာနိုင်ငံတော်သချင်းလေးကြာလဲအိတ်ချင်တယ်လို့ဘယ်သူကပြောလဲဘူးမှမပြောပြီးတော့အာဇာနီနေ့ဆိုလဲအာဇာနီနေ့ဟောဘာအာဇာနီနေ့ကိုဖြစ်မမေ့သင့်မသလေးဆိုအော်ဒီလိုမျိုးကြာလိုက်ရင်လဲဘယ်သူကအော်တော့တွားပါဘွာအိတ်ချင်မပြောဘာသာပေါင်းစုံခရစ်ယာန်အစ္စလမ်ဟင်တူဒီလိုသချင်းမျိုးလေးကြားလိုက်ဟောငါတို့လွတ်လပ်ရေးကဘလို့ကြိုးကစူးစမ်းခဲ့ကြတာအဘိုးကျောင်းဆန်းသချင်းလေးကြားလိုက်အဲ့လိုပဲအဲ့လိုမျိုးပေါ့နော်စသည်ဖြင့်ဗမာတန်စင်နေနဲ့ပဲမြန်မာလူမျိုးတွေကရင်းနှီးခဲ့ကြတာမြန်မာနိုင်ငံမှာနေတဲ့သူတွေအားလုံးကလည်းဒီနှလုံးသားထဲမှာဘယ်တော့မှဖျောက်ဖျက်လို့မရဘူးဟုတ်လွမ်းနေဆွေးတယ်လို့ပြောတယ်ဆိုတာဓာတ်ပိုင်းတစ်ပိုင်းဖြစ်တယ်လို့ဒီလိုမျိုးမြန်မာတန်စင်တွေကလည်းလူတွေရဲ့ရင်ထဲမှာတက်တလုံးဆွဲခဲ့တယ်ဆိုတာလည်းမေ့လို့မရဘူးပေါ့နော်ဒါကြောင့်ဒါလေးတွေကိုလည်းကျွန်တော်တို့သိစေချင်တယ်အဲ့တော့လူငယ်တွေအားလုံးကလည်းကိုယ့်ရဲ့မြန်မာမှုကိုထိမ့်သိမ်းခြင်းဖြင့်မြန်မာရဲ့ယဉ်ကျေးမှုလေးတွေမပပျောက်တော့ဘူးအခုကတော့ကျွန်တော်တို့တဒတ်အားနဲ့ပေါ့နော်ပါဝင်ပေးကြပါတခြင်းမှာလည်းအမျိုးသားပေါင်းစုံရှိသလိုမျိုးသားအားလုံးနဲ့လည်းရှင်တွဲပြီးတော့ဟိုဖန်တီးလို့ရအောင်ကြိုးစားကြရမယ်ကျွန်တော်ပြီးတော့ music note တွေတိဖို့ကြိုးစားရမယ်ပြီးတော့တချင်းအတန်တန်ဆိုဘယ်ထိရအောင်ဆိုရမယ်အဲ့လိုမျိုးပေါ့နော်အာဘားတွေ beat တွေပြီးတော့ဟိုတင်ဂီတာတွေစသည်ဖြင့်အဲ့ဒါတွေလည်းတိဖို့လည်းလိုအပ်တယ်ပြီးတော့အဆိုပညာရှင်တယောက်ဆိုလည်းအတီးတွေတက်ထားဖို့လည်းလိုအပ်တယ်စသည်ဖြင့်ပေါ့နော်အဲ့တော့အားလုံးကိုအဲ့လိုတိထားဖို့အတွက်လည်းလိုအပ်တယ်အားလုံးကြိုးစားပေးကြပါပေါ့နော်အဲ့လိုကြိုးစားမှလည်းမြမဂီတာတိုးတက်မှအားလုံးကိုလည်းတိုက်တွန်းมาတယ်ဝိုင်းပြီးတော့ကြိုးစားပြကြပါအဓိကတော့ဟိုအင်တာနက်တွေအွန်လိုင်းတွေရာနေပြီးတော့ဗောနော်အကျိုးရှိအောင်လုပ်ရမှာဗောနော်ကိုကတိထားတယ်တိထားတယ်ပြီးမဲ့ဟိုကိုရဲ့ဟိုကိုရဲ့ပညာကိုထုတ်ပြလို့မရရင်ဒါကြီးကရက်တက်နေဦးမှာပဲတောင်ဝင်ကတော့ကြီးတယ်ဆိုပေမဲ့လည်းကြီးတဲ့ဘိုင်းကမာဂီတာတွေယူရီယာပတ်ပြူကျိုးပွဲအဲ့ဒါတွေကအဓိကဗောနော်အဲ့ဒါတွေကိုလည်းတက်ဖို့လို့ပညာရှိမှလည်းပြိသက်ရှိကိုပညာပြလို့ရအဲ့တော့တိချက်ကဘာလို့ ਆ မလဲဆိုတော့အားလုံးကပညာရှိဖို့အရင်လုပ်ရပါမယ်လို့ကျွန်တော်တို့လည်းအခုထိစူးစမ်းနေတာဆိုတော့ပညာဆိုတာကုန်တာတော့မရှိဘူးလေအဲ့တော့ကိုပညာရှိအောင်မယ်အရင်လုပ်နေရတော့အချိန်ဖြစ်တဲ့အတွက်ကြောင့်ဟိုတာဝန်ကြီးတယ်လို့တော့မယူဆမိပါဟုတ်ကဲ့